နဲလာလာဆိုတိတ်တော့မနေပါအောင်မောင်လေးအမအခုကတင်းတန်းတက်ပြီးမှစီးပွားရေးတစ်ခုကိုလက်အာလုတ်ဖို့ပေါ်တော့အကောင့်ထဲပေါ်ဖို့လုပ်နေတဲ့ချိန်ဆိုတော့လေနဲတော့မနေဘူးလူတွေကလည်းရမ်းအစ်တတရားများလာတယ်ကွာသိရမလားပြိုင်ပွဲတွေကလည်းများလာတယ်အစ်တတရားလည်းရမ်းများလာတဲ့အပေါ်မှာဟိုအမတို့ကလည်းနည်းနည်းကြာပြီးဆိုလေမောင်လေးကအဲ့လိုသူ့အားနဲ့သူတော့ဟိုသူ့ဆက်တဲ့နဲ့သူပေါ့နော်အခုကအဆိုးပိုင်းမှာပဲလူတွေကများနေတဲ့အခါကျတော့အမတို့ဘက်ကိုတိတ်ပြီးတော့အခြေဦးမလဲနိုင်နောက်ပြီးတော့ဟိုဆက်စီမော်ရီဆိုတော့အများကြီးဖြစ်လာပြီဆိုတော့အခါကျတော့နဲသွားတော့မဟုတ်ပွဲတွေကတော့တက်နေရတာပဲဒါပေမဲ့အမကိုယ်တိုင်ကိုကပွဲကိုရွေးပြီးတော့တက်ပလိုက်တော့တာနောက်ပိုင်းဘာဖြစ်လို့လဲဆိုတော့လူတိုင်းကတက်နေကြအမတက်ကိုဟိုကိုရီးယားအများကြီးလုတ်ခဲရလေစူးစမ်းခဲရဆိုအဲ့လိုမျိုးတစ်ခါကျချို့ပွဲရအော်ရောကြောက်ရောဖြစ်တဲ့ပွဲဆိုအမကိုယ်တိုင်ကမတက်တော့ငါ professional ဆက်စပ်လုပ်လို့တော့မယ်ဆိုရင် professional ကြကြပဲသွားတော့မယ်ဆိုပြီးအမကိုယ်တိုင်ကဟိုဖိတ်တဲ့ပွဲဆိုရင်ပတ်စံမင်းနောက်ပိုင်းဆိုပတ်စံမင်းရတဲ့ပွဲဆိုလုံးဝမတက်ဘူးမဖြစ်မနေတက်ရမယ့်ပွဲဆိုလေဒီပွဲဒီပွဲကိုတက်လိုက်ခြင်းအပြင်ကိုတို့ဘာဖြစ်နိုင်မလဲပေါ့နော်အဲ့လိုမျိုးပြန်စဉ်းစားရတယ်ကိုဟိုမဖြစ်မနေမျက်နှာနာရမယ့်ပွဲဆိုတော့တက်ဖြစ်တယ်နောက်ပိုင်းဆိုဘယ်မှာဘာမှအလကားမလုပ်ဘူးအမကိုယ်တိုင်ကိုကဟို professional ဆက်စပ်မယ်အလုပ်လုပ်ရှင်တော့လားအဲ့လိုမျိုးဟောအမောအမဘော်ရီကိုလုတီချာလုံနေလို့ရိုက်တော့ရိုက်ဖြစ်ပါတယ်ဟောရိုက်ဖြစ်ပါတယ်ဆိုတာအခုဘော်ရီပိုင်းမဲ့တီချာဆော့နေရောအဲ့ဒီခါလေးတော့ရေကူးပုစုံနဲ့ပုံနေပါတယ်တော့အဲ့လိုတစ်ချက်တစ်ချက်ကြာတော့ဟာကနေခင်းနဲ့ဖျောင်းတော့ထထလောက်တာပေါ့နော်အများတန်းတော့မတင်ဖြစ်ဘူးအဲ့လိုမျိုးဒါပေမဲ့အရင်ထက်ဆိုင်တော့အများကြီး like တွေ share တွေတော့တက်လာတယ်အများကြီးပေါ့ဟုတ်အမကအမိသားစုဥဆောင်နေရလူသားဆိုတော့အဲ့လိုလည်းမဟုတ်ဘူးအကုန်လုံးကကိုယ်မိသားစုနဲ့ကိုယ်ပဲအမတယောက်တည်းနေတာပေါ့နော်အမမေဆုံးသွားပြီးတဲ့ဆိုတော့ခါကြတော့အမနည်းနည်းမုံတမရီထဲမှာနည်းနည်းအကြောတက်နေတဲ့မှာပါတယ်ကွာကြောတက်နေဆိုတာဒါဟိုဒုနဲ့မှလည်းတိတ်မရောအမရဲ့ဇေယိုက်ကိုကဒါဘယ်လိုလဲဆိုအမအဖေဆိုလဲအမတို့နားမှာပဲသူကသူအိမ်ဝင်ပြီးနေတာမှတိတ်မပြောဖြစ်ဘူးအမောင်လေးဆိုလိုက်နီးတဝိုက်မှာပဲကိစ္စရှိလို့ကူညီလို့ရဲ့ဖုံးဆက်ရအောင်လုပ်ပေးလိုက်တကူကရေဖုံးဆက်တာတော့မရှိဘူးအမကိုယ်တိုင်ကဟိုဥဆောင်နေလားဆိုတော့ဟိုမိသားစုထဲမှာကွာမှန်တိုင်းပြောတော့ကိုကပြေးလဲဆုံးဆိုတော့ဟိုတကူဖြစ်ရင်အမကြီးမိရာဆိုကတော့ပြေးလာကြတာတော့ပါပဲဟိုတက်နိုင်တာတော့ကူညီပြပါဘာအများနဲ့တော့မကူညီအများနဲ့ကူညီရဲ့ဆိုလို့ရှိရင်တို့လည်းတို့ကိုကအမကိုချင်တော့လေဒါအရင်အခက်အခဲကြီးဖြစ်တော့မှတာအမကူညီပေးတာဘာလို့ဆိုခိုးလဲကိုကိုတောက်ထဲမိန်းကလေးဘွားရုံးကန်နေရဆိုအရင်ကြီးတော့မလုတ်ပေးဖြစ်ဖို့ပေါ့နော်သူတို့ယောက်ျားလေးတဲ့ဆိုင်ပို့ဆိုတာအမလုံးလီးတမားလေးဖြစ်တယ်ဆိုတဲ့ခါကျတော့ဟိုတကခုဆိုရင်အမမဖြစ်ရှင်းပေးမဲ့လို့မရှိတော့သူများဟိုအများနဲ့တော့သူတို့မကူညီပေးဖြစ်ဘူးခိုင်းအောင်လားဆိုကျောင်းဝင်အများကြီးပဲပေါ့အများကြီးပဲဆိုတာအမကဘယ်လိုတွေးလဲဆိုရင်တော့စိတ်တက်ကြတယ်ကွာခုကတော့အေးဆေးပဲအခုနောက်ပိုင်းကအမလေးရင့်ကျက်လာလို့လားမသိဘူးသူများရေဘယ်လိုထင်တယ်အမမဖြစ်ရှင်းတော့ဖြစ်ရှင်းပို့ရှုပ်လို့လေနောက်ခုကသူတို့အမြင်နဲ့ကို့အမြင်နဲ့ခိုင်းကြရင်သူတို့ပြောတဲ့အကြောင်းကကို့အကြောင်းကို့ထက်ပိုသိနေကြတယ်ကိုတော့မသိလိုက်ဘူးအဲသူပြောတာအိုဘာတင်းနေဖြစ်ပြောဟဲ့ငါဘယ်တော့ငါဘယ်လိုဖြစ်သွားလဲမသိဘူးပေါ့နော်အဲ့လိုမျိုးပြောကြတယ်ဒါပေမဲ့အမတိတ်ကြီးမဆိုင်ဘူးဘာလို့လဲဆိုအမေကပြောပြထားဘူးလေအမနည်းနည်းအကြောတင်းနေငငယ်လေးတည်းကတော်တော်ကြောတဲ့နဲ့ထဲမှာပါတယ်အဲ့လိုဘယ်လိုပြောမလဲဆိုတော့တိတ်ပြောလဲမကြောက်တတ်ဘူးเนาะကိုမှန်ရင်ထင်လို့ရှိရင်တစောက်ကန်းတစွတ်ထိုးလောက်တတ်တဲ့လူမျိုးဆိုဟိုအမေကလည်းပြောထားပြီးသားငငယ်လေးတည်းကသူဆုံးမရင်ဆယ်ကုန်းဆုံးမရင်ကြိုက်တဲ့စကားကိုပဲနားထောင်အဲ့စကားထဲမှာသုံးခုကိုအတွက်အကျိုးရှိလို့သုံးခုပဲနားထောင်မယ်ဆိုတော့ကိစ္စမရှိဘူးအမကလည်းအမေဆုံးမရင်သူဆုံးမရဲ့စကားတိုင်းကိုအပြည့်အဝနားမထောင်အမကြိုက်တဲ့စကားမှရွေးနာထောင်တာအဲ့လိုလူမျိုးဆိုတော့ခါကြတော့အမေကဘာပြောလဲဆိုတော့ဟဲ့သူများစကားကြောင့်လမ်းဆုံးမရောက်စေနဲ့ပေါ့နော်ဒါပဲပြောတာအဓိကသူတို့ဘာပြောပြောကိုကကိုယ့်ရဲ့ကိုချင်းတရားကောင်းနေဘူးမှလာပြီးတော့စော်ကားလို့မရဘူးပေါ့နော်ဒါကိုအလုပ်ပဲဒါအမအလုပ်ပဲလေအော်အဲ့တော့အရင်တော့အမရှက်တယ်ဒီလုပ်ပေါ့မှာအခုမရှက်ဘူးဘာဖြစ်လို့လဲဆိုတော့အမသူများပစ္စည်းကိုမှကိုးစားနေတာမဟုတ်ဘူးသူများအပေါ်မှာဟိုကလင်ကချင်းနဲ့အမလိညာစားတောက်နေတာမဟုတ်တဲ့အတွက်ဒါအမရဲ့ professional လို့ professional အလုပ်ရဲ့နောက်တစ်ခုကကြတော့အမကိုယ့်ရဲ့ပင်တဘာဝပေါ့နော်ကိုအပြင်ကဟို lifestyle เนี่ยဘယ်တော့မှမခွဲထားပေါ့နော်ဟိုကိုခွဲခွဲပြပြပဲထားတယ်ကွာရောထွေးမထားဘူးအဲဆိုအမဆက်စီဆိုရင်ကြိုက်တာဝက်ဒါပေမဲ့အမအချင်းတစ်ခုကဘာလဲဆိုအမသွားရဲဝေ့ရဲဒါပေမဲ့ပွဲရောင်တော့မဝေ့ရဲဒါပေမဲ့အမမှာအမြဲတမ်းအိတ်ထဲမှာပေါ့ဝါတစ်ထည်ပါတယ်အဲ့လိုမျိုးပေါ့နော်တစ်ခါကြရင်လည်းရုပ်ရှင်ပွဲတွေပါတက်တယ်ဆိုကိုကိုကဟိုအဖော်လော်တွေဝတ်သွားပွားပွားလို့ဂျင်းကြီးတို့အဲ့နာရောက်မှအမချွတ်ပြီးတော့လက်ပေါ်တင်ထားအမျိုးကြီးရှိရပေါ့နော်အဲ့လိုမျိုးဒါမှပွဲသွားတော့လာတာဒါအလုပ်သဘောရဝစ်ကြတာဟာမျိုးဆိုတော့ခါကြချို့ဒီမှာကျတော့တိတ်မကွဲပြဘူးပေါ့နော်ဒီလိုမျိုးရိုက်တယ်ဆိုတာငါမကောင်းတဲ့မိန်းမမသိရမလားအဲဟိုတနာကြီးရဲ့မိန်းမအဲဆက်စကိစ္စဟုတ်ပဲစိတ်ဝင်စားတဲ့မိန်းမလို့ရှင်မဟုတ်ဘူးဒီဟာရဲ့တကယ်တမ်းကျတော့ဒါအလုပ်ပဲဒါ ad ပဲလေသူကအဲ့လိုမြင်အောင်မကြည့်ရပါတော့အဓိကတော့ဒါတိုက်ခိုက်မှုဝေဖန်မှုကတော့အမမမဟုတ်ဒီလောကအမားတို့ဆက်စီလောကမှာမဟုတ်တခြားဒီမှာလည်းအများကြီးပဲအပြင်လောကမှာလည်းရှိရပါတော့။အဲ့ပြောတဲ့လူတွေပြန်ကြည့်တော့လေတို့တော့ကိုယ့်လောက်ကိုချင်းတရားကောင်းလို့လားလို့ကိုကိုကိုပြန်တို့ပြန်ပြီးမေးခွန်းထုတ်ချင်တာပါတော့။တို့ကိုယ်တွေပြောတယ်တို့တော့ကိုချင်းတရားကောင်းရင်လား
လူတယောက်ကိုလမ်းမှာတွေ့ရင်လက်ပြလုံစွာနဲ့ပြုံးပြနိုင်လားဗောနော်အဲ့တော့သူတို့ကိုကြည့်လိုက်တယ်အဲ့ဆိုအခါကျတော့ကိုကငါဗောနော်ငါသူတို့ထက်ပို့ပြီးတော့ငါလမ်းပေါ်ရောက်နေလို့သူတို့ထက်ပို့ပြီးတော့ငါအောင်မြင်လို့ငါပြောခံရတာဘာဖြစ်ဖြစ်လူစွာဝေဖန်မှုရှိမှတိုက်ခိုက်မှုရှိမှအောင်မြင်တာလေသူတို့ရဲ့အဲ့လိုပြောလို့လဲအမတစောက်ကန်းဆိုတော့အမတခါကျပုံတပုံတလိုက်အဲ့ပုံဝိုင်းဆဲအစဲအများဆုံးပုံမှ profile change လိုက်တယ်အမနည်းနည်းရွှဲတက်တက်အဲ့လိုမျိုးရွှဲရွှဲရင်လည်းအမဒီဟာကိုလည်းအောင်မြင်မှုလမ်းကြောင်းပေါ်လျှောက်လာတာပေါ့အဓိကဟိုလူတွေရွှဲတာတော့မကောင်းဘူးပေါ့နော်ဒါပေမဲ့ဟိုကိုကအဲ့လိုမတရားကြီးပြောနေတဲ့ခါကျရင်အလုံးနဲ့တက်တည်ပြချင်တာကိုကမကောင်းတဲ့မိန်းမလို့ကိုကိုဆွဆွဲနေပြီးတော့ကိုကဖြစ်တယ်လို့နေရင်လည်းပြောမှာပဲလေအဲ့တော့ကိုကသူတို့ဘာပြောပြောကိုကကိုကောင်းဝင်ခေါင်းမှုပြပဲခက်တီတီပဲနေတဲ့ခါကျတော့ဒီမှာကိုလာပြီးတော့သူကဓာကြီးပါဆိုမပြောပြောရဲပြောတဲ့လူတွေကကိုရမှာလားသူကဘာဖြစ်တယ်ညာဖြစ်တယ်ပြောနေအရှိတွေးလိုက်အဲ့မဆာပြောပြောပြောဆိုတော့အဲ့သဘောတရားကိုကနားလည်ပြီးသားဆိုတော့ခုနကပိုင်းတော့အကုန်လုံး follow ပဲနေဖြစ်တာပေါ့နော်သူတို့ဘာပြောပြောကြည့်လည်းမဆိုင်ဘူးသူတို့စကားကြောင်လည်းကိုကသူစကားတခုကိုခေါင်းထဲကိုရောက်လာတယ်ဆိုလို့ရှိရင်ကိုကရှုံးတယ်လေအဲ့တော့ရှုံးမခံဘူးအဲ့ဒါကြောင့်